မင်္ဂလာပါရှင်မြန်မာတပ်မတော်နဲ့အွန်လိုင်းမှာဆွေးနွေးအပြီးမြောက်ပိုင်းမဟာမိတ်တွေနဲ့ဆွေးနွေးပွဲတွေပြန်လည်စတင်နိုင်မယ်လို့ယုံကြည်ကြောင်းရခိုင်တပ်တော်အေအေကထုတ်ပြန်ပြောဆိုလိုက်ပါတယ်ရခိုင်ပြည်နယ်မှာအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်နဲ့တရားစွဲဆိုခံထားရသူ 218ပြည်မဲ့စစ်ဘေးရှောင်တွေနေရပြည်မဲ့အရေးကိုဘာတွေတောင်းဆိုနေကြပါတယ်လဲဆိုတာသတင်းတွေထဲမှာသိမြင်ကြရမှာပါ မြန်မာတပ်မတော်နဲ့အွန်လိုင်းမှာဆွေးနွေးအပြီးမြောက်ပိုင်းမဟာမိတ်တွေနဲ့ဆွေးနွေးပွဲတွေပြန်လည်စတင်နိုင်မယ်လို့ယုံကြည်ကြောင်းရခိုင်တပ်တော်အေအေကဒီဇင်ဘာလ၂ရက်နေ့ကထုတ်ပြန်ပြောဆိုလိုက်ပါတယ်။အေအေရဲ့ထုတ်ပြန်ကြေညာချက်ထဲမှာအကောင်ဖက်ကနေကြည့်ရင်တနစ်နီးပါးကြာရက်တန့်နေခဲ့တဲ့မိမိတို့မြောက်ပိုင်းမဟာမိတ်တွေနဲ့တွဲဆွန်ဆွေးနွေးနေတဲ့ငြင်းချင်းရေးဆွေးနွေးပွဲ
UAAA တမန်တော်နဲ့အေအေနှစ်ဖက်ကောင်းဆောင်တွင်နိုဝင်ဘာလ29ရက်နေ့ကအွန်လိုင်းကနေသတင်းမိနစ်30ကြာအကြမ်းဖြင့်ဆွေးနွေးခဲ့ကြတယ်လို့ UAAA ကထုတ်ပြန်ပြောဆိုခဲ့ပါတယ်။ပြခင်းတဲ့2024နိုဝင်ဘာလ10ရက်နေ့ရွေးကောက်ပွဲကျင်းပပစ္စည်းထဲမှာမြန်မာတမန်တော်ဘက်ကတိကျတိုက်ခတ်မှုရစေရင်ငြင်းချင်ရင်းနဲ့ပတ်သက်ပြီးအပြုတ်တဘောဆောင်တဲ့ထုတ်ပြန်ကြေညာချက်တရက်ကိုနိုဝင်ဘာလ12ရက်နေ
တယ်။ အလို့ထုတ်ပြန် ချက်တွေနောက်မှာတော့ မြန်မာ တပ်မတော်က ရခိုင်နယ် ပလောဝ ဒေသတွေ အတွင်း စစ်ရေးလှုပ်ရှားမှု ရိတ်ခါ လက်နက်ခဲယမ်း တရူ ပို့ဆောင်နေမှုတွေ ရှိနေပေမဲ့ မြေပြင်မှာတော့ နှစ်ဖက် တိုက်ပွဲတွေ ဖြစ်ခြင်း လုံးဝ မရှိတော့တာ ရက်ပေါင်း 20 ကျော်ကြာခဲ့ပြီ ဖြစ်တယ်လို့ UAA AA ကဆိုပါတယ်။ ရခိုင်တော်တော် အကျဉ်းဖတ်မှုတိုက်ဖြည့်ရေးဥပဒေပုံမှန်နဲ့136ဆိုခံထားရသူ269ယောက်ပျော်ပါတယ်။ အရက်တားတွေကိုအခုလိုမျိုးအကျဉ်းဖတ်မှုပုံမှန်တွေနဲ့တရားစွဲတာဟာဥပဒေနဲ့မညီပဲပြည်သူတွေကိုအကြောက်တရားလွှမ်းမိုးတွားအောင်လုပ်တာဖြစ်တယ်လို့ရခိုင်လူခွင့်ရေးကာကွယ်မြင့်တင်သူများအဖွဲ့ကပြောပါတယ်။အခုတရားစွဲဆိုခံထားရသူ269ယောက်ရင်ဆိုင်နေရတဲ့အမှုပေါင်းကတော့60တမှုဖြစ်ပြီးအဲ့ဒီအထက်ကအမှု19မှုကတော့ပြီးပြတ်သွားပြီဖြစ်ပါတယ်။ လက်ရှိခိုးဝေကာလကြောင့်စစ်ဆေးနိုင်ခြင်းမရှိသေးပဲရွှေ့ဆိုင်ထားရတဲ့အမှုတွေလည်းရှိတယ်လို့တစင်ဥပဒေဆိုင်ရာထောက်ပံ့ကူညီရေးရုံးကပြောပါတယ်။ရခိုင်ပြည်နယ်မှာတိုက်ပွဲဆက်ဖြစ်တုန်းကဖမ်းဆီးသူတွေကိုမတရားအတင်းဆက်တွယ်မှုပုံမှာစက္ကွန်တင်နေတာတရားစွဲခဲ့ပေမဲ့နောက်ပိုင်းမှာတော့အကြမ်းဖက်မှုပုံမှန်တွေနဲ့အမှုဖွင့်တရားစွဲလာနေတာဖြစ်ပါတယ်။ ငင်းချင်းရဲ့ရရှိဖို့အတွက်ငင်းချင်းရဲ့လုပ်ငန်းစဉ်ဦးဆောင်ဖွဲ့PPSD ကအဖွဲ့ဖက်နဲ့လက်တွဲလှုပ်ဆောင်တွားမယ်လို့ပြောပါတယ်။နိုဝင်ဘာလ9ရက်မှာလုပ်ခဲ့တဲ့PPSD ကအွန်လိုင်းဗီဒီယိုအစည်းအဝေးကို90ဦးခန့်တက်ရောက်ခဲ့ကြပါတယ်။ အစည်းအဝေးမှာငင်းချင်းရဲ့ကိစ္စအလို့တဘောဆွေးနွေးဖို့အတွက်ဘူမူကြီးဆိုင်ငယ်ဦးဆောင်ပြီးNCA လက်မှတ်ထိုးထားတဲ့အဖွဲ့စေဖွဲ့က90လတရောက်စီပါဝင်တဲ့ဆွေးနွေးညှိနှိုင်းရေးအဖွဲ့ယာယီကိုဖွဲ့စည်းခဲ့ပါတယ်။အဲ့ဒီအစည်းအဝေးဟာဩဂုတ်လ9ရက်မှာကျင်းပပြုလုပ်ခဲ့တဲ့စတုဒ္ဒအကြိမ်မြောက်ပြည်ထောင်စုငင်းချင်းရဲ့ညီလာခံအပြီးပထမဆုံးပြည်လက်ပြုလုပ်တဲ့အစည်းအဝေးဖြ
ကရင်အမျိုးသားနှစ်တကူကျင်းပရေးဗဟိုကော်မတီမဟာရန်ကုန်ကစီစဉ်ပြီးကရင်မျိုးနယ်စုတွေရဲ့ရိုးရာဝတ်ဆောင်စည်းရုံးမှုပြိုင်ပွဲတစ်ခုကိုဒီဇင်ဘာလနေ့မှာကျင်းပပြုလုပ်သွားမှာဖြစ်ပါတယ် ခုဘေးစကုတ်ကရောဂါအခြေအနေတွေအရခန္ဓာတွေရိုးရာပွဲတော်တွေနေထူနေမြတ်တွေကိုလူစုလူဝေးအများပြားနဲ့လက်တလောကျင်းပနိုင်မှုမရှိသေးတဲ့အခြေအနေတွေကြောင့်အခုလိုမြန်မာနိုင်ငံအပအဝင်နိုင်ငံတကာကိုရောက်ရှိနေကြတဲ့ကရင်လူမျိုးတွေပါဝင်ရှင်ပြိုင်နိုင်မဲ့ရိုးရာဝတ်စားစည်းရုံးမှုပြိုင်ပွဲကိုအွန်လိုင်းကနေကျင်းပပြုလုပ်သွားမှာဖြစ်ပါတယ် အဲ့ဒီပြိုင်ပွဲကိုကျင်းပရတာကတော့ကရင်လူမျိုးတွေအနေနဲ့မိမိတို့လူမျိုးတွေရဲ့တမိုင်းနဲ့မျိုးနယ်စုဝတ်စားစည်းရုံးမှုတွေကိုပုံမှုစိတ်ဝင်စားလာပြီးတင့်လျော်မှန်ကန်တဲ့အမျိုးကိုချစ်မြတ်နိုးတဲ့စိတ်တွေပုံမှုကိန်းအောင်လာစေဖို့ရည်ရွယ်ချက်တွေပါဝင်တယ်လို့ကျင်းပရေးကော်မတီဝင်တယောက်ကပြောပါတယ် ပြိုင်ပွဲကိုဒီဇင်ဘာလ1ရက်နေ့မှာစတင်လက်ခံကျင်းပပေးမှာဖြစ်ပြီးစိတ်ဝင်စားတဲ့နိုင်ငံအနှံ့အပြားကကရင်မျိုးနယ်စုလူငယ်တွေအနေနဲ့တတ်မှတ်ထားတဲ့ကရင်မျိုးနယ်စုခုနှစ်စုထဲကမိမိတို့ရှင်ပြိုင်တဲ့ရိုးရာဝတ်ဆောင်အကြောင်းနဲ့မျိုးနယ်စုအကြောင်းအရာကိုရိုက်ကူးထားတဲ့ပုံလေးနဲ့အတူစာတိုင်းဒါမှမဟုတ်အွန်လိုင်းကနေတဆင့်ပေးပို့ပြီးရှင်ပြိုင်ရမှာလည်းဖြစ်ပါတယ် ဒီဇင်ဘာလကုန်မှာနောက်ဆုံးထားလက်ခံတွားမှာဖြစ်ပြီးအဲ့ဒီပြိုင်ပွဲဝင်တွေထဲကဆိုရရှိသူတွေကိုကရင်အမျိုးသားနှစ်တကူနေမှာကြညာပေးတွားမှာဖြစ်ပြီးစုအတီတီချင်းမြင့်တွားမှာဖြစ်တယ်လို့သိရပါတယ် စနဝိုင်းလ9ရက်နေ့မှာကြာရောက်မဲ့ကရင်တက်ဂရက်2969ခုနှစ်ကရင်အမျိုးသားနှစ်တကူပွဲတော်ကိုအွန်လိုင်းမှာပဲတိုက်ရိုက်ထုတ်လင်းတင်ဆက်တွားမှာဖြစ်တယ်လို့သိရပါတယ်ဒီတဲ့င်းကိုကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ် ဖွံ့ဖြိုးရေးစီမံကိန်းကြီးတွေရဲ့တည်ရောက်မှုကိုလျှော့ချနိုင်ဖို့အတွက်အစိုးရအနေနဲ့ဗဟိုချုပ်ကန့်မှုတွေကိုလျှော့ချဖို့လိုတယ်လို့လူထုအဖွဲ့အစည်းတွေသုတေသနပညာရှင်တွေနဲ့နိုင်ငံရေးအကြီးအကဲတွေရဲ့စကားဝိုင်းမှာဆွေးနွေးသုံးသပ်ခဲ့ပါတယ် ရေကွယ်မှာအနိုင်ရရှိခဲ့တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်NLD ပါတီကပေါ်ဆောင်မဲ့အမျိုးသားညီညွတ်ရေးအစိုးရလက်ထက်မှာမြန်မာနိုင်ငံရဲ့နိုင်ငံရေးစီးပွားရေးလူမှုဖွံ့ဖြိုးရေးတဘာဝတရားစတာအရင်မြင့်တဲ့စီးပွားရေးရင်းနှီးမြှုပ်နှံမှုဆိုင်ရာစီမံခန့်ခွဲခြင်းတွေမှာဖယ်ရယ်စနစ်ကိုဥတီလာနိုင်မလားဆိုတဲ့ခေါင်းစဉ်နဲ့ကချင်ပြည်နယ်မြစ်ကြီးနားမြို့မှာကျင်းပခဲ့တဲ့
ရှိတဲ့တဘာဝတန်ရာဇာနာသူဖို့ရေးကိစ္စရက်တွေမြစ်စောပါဝင်မြစ်စောအထက်ဖက်ရှိရေကာရာစီမံကိန်းကိစ္စရက်တွေနဲ့နန်ကျင်စီးပွားရေးဆောင်ကမ်ပိုင်းဒီစီးပွားရေးဆောင်ကိစ္စရက်တွေအပြင်တရုတ်ပိုလမ်မစီမံကိန်းဆိုင်ရာကိစ္စရက်တွေကိုဆွေးနွေးခဲ့ကြပါတယ်။ အဲ့ဒီစီမံကိန်းကြီးတွေကနေတဲ့ဆင့်ဖြစ်ပေါ်လာမယ်လူမှုရေးစီးပွားရေးနဲ့တဘာဝပတ်ဝန်းကျင်ဆိုင်ရာစိုးကြောကောင်းကျိုးတွေကိုဖြည့်ရှင်းနိုင်ဖို့အတွက်လာမယ့်အစိုးရတဲ့အနေနဲ့ဘ ਹੁ ချုပ်ကံမှုရှော့ချမှုကိုစတင်လှုပ်ဆောင်ရမှာဖြစ်ပြီးအဲ့ဒီကနေတဆင့်ပြည်내အတွင်းရဲ့လုတ်ပိုင်ခွင့်နဲ့အတူအမျိုးရပြည်လဲတင်မြက်ရေးဒီမိုကရေစီဖက်ဒရယ်အရေးကိုလှုပ်ဆောင်နိုင်မယ်လို့ဆိုကြပါတယ်။ ကကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လိုင်းနဲ့ကချင်နှစ်ချင်းခရရဲ့အဖွဲ့ချုပ် ပြန်မဲ့အရေးမှာစစ်ပေးဆောင်တွေကဘာတွေတောင်းဆိုနေကြပါသလဲအမိရဲ့အသင်ဆက်ပေးထားပါတယ်ကချင်ပြည်နယ်ဝိုင်းမော်မြို့နယ်အတွင်းမှာရှိတဲ့နေရပြောင်းချမ်းမဲ့စစ်ပေးဆောင်တွေကလုံခြုံရေးပြန်လည်ထူထောင်ရေးအတွက်အစိုးရတာဝန်ရှိသူတွေကကူညီလှုပ်ဆောင်ပေးစီချင်တယ်လို့ပြောပါတယ်အဓိကကျွန်တော်တို့ရဲ့ဒေတာခံပြည်သူတွေကတောင်ရာဟုအဓိကခြံနေတောင်ရာတွေအဓိကလောကန်စားတောင်နေရာတဲ့လူတွေဖြစ်တ
ဒီကနေ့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 
Nia Yingo Bianne Tainzama Sibi Shangu yet Nathan Sato Ye Dwelle, KCC and Nene, Nezon Tonagane, Miazon Chola T, Dawin Yu Bidwa Melo Subare. Batama song and Nedo, go yet good chan, good be a mumbe or my Yoshi on General Sissin Mapipare, and up Yma Beno the Gando, General Lukai Sato Yame Habono, and I did move on John Longango Bian Pubu at General Sissin Mapipare. Data can we need a Sibishan scanry tema, Kaka Muson Jagane. จ้าชีซวานนี่ไทยลาจายะเรตั่วอะคูลุมยูนี่แยเปลี่ยนผู้อฉินีรีผิดลาราจ้าเปียวชวยนี่จ้าเรลุแลเปียวบาเรดีมาจม่ารู้อยู่ว่ามาเปลี่ยนลาเนวีซุนรอสิกเปียวสิกเปียวดาบ่โอ้ไม่น้ามาเนนรอจม่ารู้ตั้วหลูรีรอชาซาเลมะตัดซุนรอโตมาเปเนฉินดาบ่อะคูฉันมาเนนเดดีมาลุลุลั่นมะเนยะลุบาเลมะเปียวผู้บ่ အခုရင်ပြန်နေစွန်တော့အခုတော့ပါလက်စစ်ပြောသွားတယ်အင်းမှာပြန်ဒါနေရပြီးစွန်တော့အခုတော့စစ်ပြောသွားလို့ဒီတိုင်းနေတာပေါ့တပတ်ရန်ကြီးရွာကနေစစ်ပေးဆောင်စခန်းတွေကိုရောက်ရှိနေတဲ့စစ်ပေးဆောင်တွေကိုနှစ်ထောင်နှစ်တခုနှစ်နိစံပိုင်းမှာနေရပြန်နိုင်ရေလုပ်ငန်းစဉ်တွေကိုစတင်လုပ်ဆောင်လက်ရှိရာအခုခါမှာတော့ဆောက်လုပ်ရေလုပ်ငန်းတချို့ကိုလည်းစတင်နေပြီလို့သိရပါတယ် အစိုးရထိန်းချုပ်မှုဧရိယာထဲမှာရှိတဲ့စစ်ဘေးရှောင်ပြည်သူတွေနေရပြန်နိုင်ရေးလှုပ်ဆောင်နေတယ်လို့ကချင်လွတ်လပ်ရေးအဖွဲ့ KO ထိန်းချုပ်တဲ့ဧရိယာထဲကစစ်ဘေးရှောင်တွေနေရပြန်နိုင်ဖို့အတွက်လဲ KCC နဲ့အစိုးရတက်မတော့ KIOR ကျမတို့ရဲ့ရုပ်တံအစီအစဉ်နဲ့ပတ်သက်ပြီးတင်အချက်လက်တဘောရာစစ်တမ်းကောက်ယူမှုစာပေလုပ်ငန်းစဉ်တစ်ခုကိုပြင်ဆင်ထားပါတယ်။ဤရဲ့ TV ရဲ့တင်ဆက်မှုထုတ်လုပ်မှုအပိုင်းပုံမှုအားကောင်းစေဖို့ရည်ရွယ်တဲ့စမ်းစစ်ချက်ဖြစ်တဲ့အတွက်မိတ်ဆွေတွေအနေနဲ့အချိန်နှင်းငယ်ယူပြီးမိဂိုးတွေကို QR code ဒါမှမဟုတ်အောက်ကလင့်ကိုဝင်ရောက်ပြည့်စွက်ပေးစီလိုပါတယ်။အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်ဒီတစ်ပတ်အစီအစဉ်ကိုရန်နာခွင့်ပြုပါရှင်။